ခုတင်ဆက်ပေးမယ့်သတင်းကတော့အသေးစားချင်းဝင်လုပ်ငန်းမှာပြည်ရင်းပြည်ပမှရရှိတဲ့ထောက်ပံ့ငွေချင်းဝင်များထည့်သွင်းဆောင်ရွက်မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။တမရကဆင်းရဲနွမ်းပါမှုလျှော့ချရေးအတွက်အသေးစားချင်းဝင်လုပ်ငန်းမှာအရေးပါပြီးအစိုးရအနေနဲ့ပြည်ရင်းပြည်ပမှရရှိတဲ့ထောက်ပံ့ငွေချင်းဝင်အကူအညီတွေကိုလည်းထည့်သွင်းဆောင်ရွက်ပေးသွားမှာဖြစ်တယ်လို့ရန်ကုန်မြို့သူဝနမိုးလုံလေးလောအားကစားခန်းမမှာမနေ့ကပြုလုပ်ခဲ့တဲ့ကျေးလက်ဒေတာဖွံ့ဖြိုးရေးနဲ့လူမှုစီးပွားဘဝအမြင့်တင်ရေးအခမ်းအနားမှာတမရဦးသိန်းစင်ကပြောကြားခဲ့ပါတယ်။တမရဦးသိန်းစင်ကကျေးလက်နေလူဦးရေမှာ80ရာခိုင်နှုန်းရှိပြီးအဲ့ဒီကျေးလက်နေပြည်သူတွေဖွံ့ဖြိုးတိုးတက်စေဖို့အတွက်အသေးစားချင်းဝင်လုပ်ငန်းများဖွံ့ဖြိုးတိုးတက်ဖို့အရေးကြီးကြောင်းပြောကြားခဲ့ပါတယ်။လက်ရှိမှာပြည်သူတွေအနေနဲ့စိုက်ပျိုးရေး၊မွေးမြူရေး၊အိမ်တွင်းစီးပွားရေးလုပ်ငန်းများလှုပ်ဆောင်မှုအရင်းအနှီးမရှိမလုံလောက်တဲ့အတွက်အတိုးနှုန်းကြီးမြင့်စွာနဲ့ပြည်ပကချင်းဝင်ရယူဆောင်ရွက်နေရတာကြောင့်ထိုက်တဲ့အကျိုးအမြတ်မရရှိပဲမတည်ရင်းနှီးငွေအခက်အခဲတွေကြောင့်မှတန်နေရာလည်လျက်ရှိနေတယ်လို့တမရဦးသိန်းစင်ကဝန်ခံပြောကြားခဲ့ပါတယ်။သမရဦးသိန်းစိန်သူဝနမိုးလုံလေးလောအားကစားခန်းမမှာမေကွန်းပြောကြားနေစဉ်နဲ့အပြန်လန်တလျှောက်မှာသူဝနဘောလုံးကွင်းဝင်းအတွင်းမှာတင်ငန်းကျိုးမိချောင်းကန်ရက်ကွက်နဲ့မယန်းကုန်းမြို့နယ်ကမြေသိမ်းခံရသူတွေကကြွေးကြော်တဲ့အနေနဲ့ကြိုးဆိုဆန္ဒပြခဲ့ကြတယ်လို့သိရပါတယ်ရှင်။ကျွန်တော်ရဲ့ဥရောပနဲ့အမေရိကကြီးစင်မှာအတင်းတောက်သုံးနိုင်တဲ့ယောဂတ်ကိုလူကြိုက်အများများတာတွေ့ရပါတယ်။ဒါသာခေါင်းလုံးကိုလူရမ်းရတောက်ပြီးတောက်ချင်ရတယ်Let's meet yoga မှာ let's set the one လို့တီးနှံနေပါဝင်လို့တမ်းပါစီဝမ်းပြတနာလေးကင်းပါလေအရှိတောင်အာရှရင်အကောင်းဆုံးနံပါတ် 1 dash mill yogurt